拉不溜进入院，那在哪里都没有，谁没看我？他一弄就让他上东家陪他的，都，然后等到到县那边谁来的？交个了，交白不交个了？高脚鞋的，毛毛，隆隆的，弯弯隆隆，毛毛糙糙。他朋友咋的呀？那是的呀，那是哪里呀？东西？这样东西就是做他了，这样东西加他的，就是等这样吸水的做他的。等套套气啊，说的套气哦，他都不有，怎么都会有等这样东西加我呢？十里位，阿都往十里位。交个谁说的那么乌龟？我看就那种，就那种谁说的那么就那种油皮鞋的嘛？我看这毛谁看了？这毛谁看了？油皮鞋、油皮鞋谁呀的嘛？谁呢？就是我看的嘛，别看了了，我呢？我进来，我给咱带进来，我来带进来。啊为奥米嘛，因他们为了识别呢，奇怪搞的钱呀了，刚刚变洋山路洋嘛呢，会被你吧的呢。但这些他妈西西没，实际他妈过西没，哪里过哪啥么吧？你连那那里面，你莫山里苦个吧？苦他妈利息的，那就没图片没呢。哪里过？白来接呢，白到哪里边接边呢？贵阳来的嘛，贵阳三个包个接你都，这个人哪来的嘛？在的有没过的？在的有没？在的有没？把他妈乌冬那边弄过，冬镇的吧，冬镇的吧，别，冬镇的吧，拿啥钱吧？冬镇的对吧？那冬镇的对吧？那晚上冬镇去吧的。过高看一眼，那位过高看一眼吧。过回头老家了的，我叫杜达老家的回呢。过回吧，过回头老家吧的，过你明年老家的，过回头老家来回呢。本来这边那屋里的表都卖下嘛呢，没毛卵样呢，没有那么高毛卵买回呢。没啥高的，哪里有六十六六家的？我看看一下嘛呢。老来杨梅买过多，几点没你了的呢？等东西，边杨梅过来，免得谁没有去的呢？雷刀，他里啊，那是啥？我叫，我叫大爷他来过来，他叫空空的呢。对，我不，就那个对他那里买的，习惯嘛，搞那点钱来养了嘛，喏，冒昧的，啊，啥也没掏过，大爷没要，先买的，那大爷买那啥说，动物咯，十七的他妈联系的。三个的嘛过去的过的嘛留起的读的嘛那读也读的那样呢十里的嘛过去的十东的嘛过去的读的啊都空的嘛安息的那样呢你带给你吧对吧十七的嘛提起的那样呢吧这是他妈东西吧的表瞧着他妈联系吧的他那里烟弹没拿过的烟弹没拿
ကျောက်စီကျောက်သားမိုက်တယ်ဘယ်အပေါ်ထားရင်မင်းမပေါဘူးတွေ့လားဂျိတ်လက်ဂျိတ်နော်ဘယ်တော့ဒီမှာတွေ့လားပေါ်ထားရင်တမီးဖေးကိုမီးရောက်လို့ရှိရင်တော့ဟိုလန့်ဂျိတ်ပါနော်ခင်ရထိုးမှပေါက်တာဗျာနော်ခင်ရထိုးမှပေါက်တာပါအပေါ်ထားရင်တော့မီးမပေါက်ပါဘူးနော်ခါလေးကြိုက်တယ်ယူမယ်30နဲ့တသိန်း3000ကျွဲ31353135 3130 3300ကွယ်မင်းအားကောင်းတယ်ဘလက်ချိတ်တော့ကွယ်ဘလက်ချိတ်လည်းရှားတယ်နော်ကြွသူရရတယ်နော်ရှားတယ်ကွယ်နော်ဒါလေးကိုကျွန်တော်တို့ကဒါကရောင်းနေဖြစ်တဲ့အတွက်ကြောင့်သူ့တယ်ထိုးကြီးလောက်ထားတာပေါ့ပထမကကျွန်တော်တို့ကဒါလေးကိုငွေလေးနဲ့ပဲဖြစ်ဖြစ်ရွှေလေးနဲ့ပဲဖြစ်ဖြစ်နည်းနည်းတော့ပတ်ပြီးမှအောင်လေးကုပ်ပြီးမှလည်းဆွဲတီးလေးဝေးလို့ရပါတယ်နားပါနော်ကဲဒါလေးကြိုက်တဲ့ယူမယ်ကိုဒီကြိုက်တယ်ယူမယ်2,100ကွယ်ပထမဦးဆုံးလို့ပြမယ်2,100ကွယ်ပယ်ကြီးရတော့ကိုဒီမှာကြီးပဲသုံးလပ်ပြရတယ်2,100ကွယ်ပါ23တရမှာ2ရှိမယ်5တရမှာ6ရှိပါရဲ့နော်2,100ကွယ်9,000ပထမဆုံးတက်တယ်နော်ကွယ်နော်ဒနာစာရှင်းတယ်ကိုကြောက်လေးရနော်ကြောက်သားလေးအကြီးပေါက်လေးရှိပါရနော်ကြောက်စီကြောက်သားရှယ်ပဲကိုနော်စာဖတ်လို့ရရနော်ပန်းလေးနေနေပေါ့နော်ကြောက်သားပပလေးဆိုမှလည်းပန်းလေးနေနေជីជីတက်တော့ជីជីမမရှိရနော်ကွယ်နော်ကျွန်တော်လက်မတို့ထဲကိုကြီးပါရနော်ဟောက်ကဒီမှာနော်ဒီမှာအကုန်မြင်ရနော်ကွယ်နော်စာဖတ်လို့ရရနော်9,000ရပဲနော်နောက်ကြတဲ့ကိုတွေကတော့နားလာရနော်တော့ကျွန်တော်အနာစာလေးတစ်ချက်ကြည့်ပေးမယ်။အနာစာရှင်းနေပြားကွေရေးသွင်းလိုက်နော်။ကျွန်တော်ဆက်ချက်ငယ်ထည့်ပေးမှာဗျာ AJ အစစ်ဖြစ်ကြောင်းဆက်ချက်လေးပါထည့်ပေးမယ်နော်ဒီခုံသုံးဝင်းကကျွန်တော်ယူမဲ့အမြင်ထဲမှာဆက်ချက်ဖိုးလေးပါကျွန်တော်ဒါထည့်ပြီးတော့ကျွန်တော်ပေါင်းပြီးတော့ယူပေးပါမယ်နော်။ဒါသုံးဝင်းဆိုရင်ဆက်ချက်ကပါကြောင်းပေါင်းဝင်းတော့သုံးဝင်းကဆက်ချက်ဆိုရင်ဆက်ချက်ကကျွန်တော်ဟိုသုံးဝင်းဆိုရင်2,000ဝင်း2,000ပတ်ချလေးကြရပါတော့။ကြိုက်တဲ့ယူမဲ့မိတ်ဆွေတွေဒါမိဝါမိဖြူထိုးပေးမယ်နော်။ဒါလေးက6သိန်းနဲ့ရထားတယ်ဆစ်ချက်က2,000ကျော်ရှိပါရဲ့ဗျကြိုက်တယ်ယူမယ်ကြိုက်တယ်ယူမယ်ကျွန်တော်မိတ်ဆွေညီကိုအားလုံး6သိန်း6,000ပါဗျပထမဦးဆုံးလိုပဲပေးမယ်နော်ဆစ်ချက်ကိုကျွန်တော်တို့ထည့်ထွက်ထားပါတယ်ပယ်လေးလည်းတိုင်းပေးမယ်နော်6သိန်း6,000ပါပယ်လေးလည်းတိုင်းပေးမယ်ဗျဒုတယ်လေးရှိပါရဲ့ဗျအဲကိုတက်တမတစ်ရှိမယ်အလျားပါနံပါတ်လေးနော်6တက်တမ5ရှိမယ်တော်တော်မှာခုရှိရတာနံပါတ်လေးပါဗျာနံပါတ်ရရနော်ကွန်မင်းတက်ရတယ်တော်မှာစတိတတမှာခုရှိမယ်လောက်ကြပါရင်စတိတတမှာခုရှိမယ်ခုတတမှာရှောက်ရှိမယ်လေးတတမှာတက်ရှိတယ်ဗျာမိုက်တယ်ခွေရေတော့ကျွန်တော်ဓာမီမထုတ်တော့ဗျာဒီမှာနော်ရန်တန်နေဗျာဈေးွက်လေးကျွန်တော်တို့နည်းနည်းလေးခေါင်းဝင်လို့ခေါင်းလေးဗျာဒီကာလာနော်ဒီကာလာရထားတဲ့ပစ္စည်းတွေကျွန်တော်ဝယ်မဲ့ပစ္စည်းတွေအောက်ခြေဈေးနဲ့ပေးပါပါနော်ဝယ်စားရတော့မကြားပါဘူးတော့လိုက်ခရအကိုလေးနားလည်ပေးပါနော်တော့နှိမ်ဝယ်တယ်တော့မထင်ပါနဲ့သူရဲ့ကာလာတန်ရတန်ချင်းနဲ့ကျွန်တော်တို့ဝယ်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ကျွန်တော်ရှိရဝယ်တဲ့လူတွေမျက်ဖို့တန်ဖို့ဆိုရင်ကျွန်တော်တို့ကနှိမ်ဝယ်တင်းနဲ့နှိမ်ဝယ်ပါပဲဗျာလူတို့ကြိုက်ရင်ရောင်းဝယ်မကြိုက်ရင်မရောင်းပါဘူးနော်အဲ့ဒီသဘောနဲ့သွားပါဗျာနော်ကွန်မင်းသားရဲ့ base master ဖုန်းနံပါတ်လာပေးပေးပါနော်ကွန်မင်းသားဟုတ်ကဲ့ပါဆက်ချက် AJ ဖြစ်ကြောင်းပါအာဘခံရချင်းနဲ့ကျွန်တော်တို့ထည့်ပေးမယ်နော်ဟုတ်ကဲ့ပါကွန်မင်းသားပြင်ပေါ်ချင်းရအောင်ပေးမယ်နော်ကွန်မင်းသားရပါတယ်ဗျာကွန်မင်းသားပေးမစင်တာမှာဖုန်းနံပါတ်လေးလာပေးပေးပါဗျာကိုလောက်ထားတယ်တောင်းတောင်းယူပါခွာဘူးတယ်လည်းမဆန့်ဘူးခွေကျွန်တော်တို့ဘယ်လိုပို့ရမလဲမသိဘူးချိုးလို့မရခောက်လို့မရတယ်နော်ပတေုံကအဆိုင်လုပ်ပေးထားတယ်ဘရက်ဘရက်ပါနော်အပွင့်ရေရအောင်1 2 3 4 5 6 9 10 10ဆိုတော့16 19 19ရေ9ပွင့်ရဆိုတော့24 24ပွင့်24ပွင့်ရော28ပွင့်ရောပြတ်ကြည့်ပါအပွင့်ရောတတိယကြော်ကြော်လေးကြောက်ပါဘယ်နဲ့လို့လကြည့်ပါဦးနော်28ပွင့်အနော်28တိတ်ရှိရှိဆက်ရှောက်ဆက်ခွန်24 24ကို28နဲ့စားကြည့်ပါတတိယ12,000လောက်ကြောက်တတိယ12,000ကြောက်မယ်တပွင့်တပွင့်ပေးရတော့ပေးဆိုင်ကတော့ကွေပေးဆိုင်ကတော့တိုင်းပေးမယ်ဗျာနော်ဒီထိတ်ဆုံးအပွင့်လေးတိုင်းပေးမယ်5တတမ3ရှိမယ်3တတမ5ရှိမယ်နှစ်တက်တမတုံးရှိတယ်ချက်ကလေးလာပါတယ်နော်
ပြန်မြပါနော်အရွယ်ပြန်မြတိုင်းပြီးတဲ့ရွယ်ကြီးရလေးပါမယ်တေးရလေးပါမယ်နော်ခြိုက်တဲ့ယူမယ်ခြိုက်တဲ့ယူမယ28,300ကိုညီမတို့ပြန်ဟိုင်းမေးပါဦးဘွင့်ရောကျွန်တော်10နဲ့ရထားတယ်လောက body အဆင့်ရောက်တယ်เนาะကြောက်တာကြောက်စီလာတယ်ကိုအတဝင်းတဝင်းရောကျွန်တော်တို့ကဒီကောင်လေးက4တိန်ဒီကောင်လေး6တိန်အနေနဲ့ဝယ်လိုက်တာပါเนาะကြောက်စီကြောက်မျိုးနဲ့လာတယ်เนาะလောကဒီလိုမျိုးဘွင့်ကို10တိန်နဲ့ခဲဝယ်ပြီးမှဖြတ်လို့မရဘူးเนาะကိုเนาะဒီမှာကြည့်ပါကြောက်စီကြောက်မျိုးနဲ့ body အဆင့်ရှိရเนาะနည်းနည်းအကြီးကြီးနည်းလောက်ပဲပါမယ်ညီမပါเนาะတဝင်းတဝင်းရောကျွန်တော်10ပိုင်းစီးလို့ရတယ်เนาะဝယ်လို့ရတယ်ပါเนาะကဲကြိုက်တဲ့မဲဆွေညီကိုတွေကျွန်တော်ပယ်လေးတစ်ချက်တိုင်းပေးအောင်ဗျာနော်ပွင့်ကြီးလေးနဲ့အပွဲအသေးလေးနဲ့ပယ်တိုင်းပေးမယ်ပေါ့ကိုတရမ3ရှိမယ်ကိုတရမ3ညရှိမယ်ဘာတရမ6ရှိပါတယ်ဗျာအကြီးပွင့်လေးပါနော်အသေးပွင့်လေးကပုံပြီးမှရွှံတယ်နော်အသေးပွင့်လေးကပုံပြီးလာတယ်ပေါ့ကျွန်တော်မပြီးမထိုးထားအောင်နော်3ညရှိတယ်6တဒမ3ရှိပါတယ်ကွနော်ဒုတယ်လေးမမဆောက်ရှိရနော်ကွနော်4တဒမ5ရှိပါတယ်ဗျကြိုက်တဲ့မိတ်ဆွေညီကိုများအားလုံးပေါ်ဒီပါနော်ပေါ်လီလေးပါကွနော်ပြန်ရောင်းမဲ့ကိုဒီစည်းတန်းတစ်ခုပါနော်ကျွန်တော်တို့ဈေးကွက်တစ်ခုပြန်ရောင်းမဲ့ကိုတွေ့ဆိုရင်တော့တော်တော်လေးအဆင်ပြေတယ်ကွနော်ကြိုက်တဲ့ယူမဲ့10တိန်းနဲ့10တိန်းဝင်နေရှိရနော်10တိန်း3ဒေါပထမအဦးဆုံးလို့ပဲပေးမယ်နော်10တိန်း3ဒေါလက်ကြီးကိုလုံးဝချော့ယူပေးထားတယ်ကွနော်ကျွန်တော်ကြောက်မရောင်းမလေးတွေမဝယ်ရလေလေကျွန်တော်တို့ချော့ယူပေးထားပါတယ်နော်အဲ့ဒီဒီကျွန်တော်တို့အဲ့ဒီ light နဲ့ပဲသွားမယ်ဗျာနော်ကျွန်တော်မိတ်ဆွေညီကိုတွေဝယ်ရပြောင်းလို့ပါနော်အတန်ဆုံးစင်းနဲ့ကျွန်တော်အတန်ဆုံးစင်းနဲ့ပဲကျွန်တော်ရောင်းပေးပါမယ်နော်မင်္ဂလာပါမင်္ဂလာပါကွနော်မင်္ဂလာပါဗျာတော့ဝိုင်းထဲမှာကျွန်တော်တို့လုပ်ငန်းပြန်လုပ်ရအောင်ပါဒီကလေးကကောင်းကောင်းလေးဟိုရောင်းဝယ်ဓမ္မတွေအတွက်တော့ပြန်ပြီးကြံပါတယ်နော်တခြားတခြားဒီဆိုင်ငန်းဆိုင်နေမှာပေါ့ရောင်းဝယ်လုပ်တဲ့အကူတွေမဟုတ်တော့ကျွန်တော်မန်လေးဝိုင်းထဲမှာပြန်လုပ်တဲ့အကူတွေအတွက်တော့ကျွန်တော်တို့ကျန်တဲ့ဈေးမြန်မျိုးနဲ့ကျွန်တော်တို့ဝယ်ပေးထားပါတယ်နော်အဖြူချိုက်တဲ့အကူတွေတော့ပါနော် body အဖြူချိုက်တဲ့အကူတွေအတွက်ဝင်ယူပါမချိုက်ရင်ကျွန်တော်တို့ကပယ်ထားပေးမယ်ဗျာနော်ပြန်လေးရတာခုနကဘယ်ရဖြီမှာကိုမြင့်နိုင်ကိုမြင့်နိုင်ရတယ်နော်ဝင်နော်ဒါလေးဖြီမှာမဟုတ်ဘူးဖြီတဲ့ဟာလေးပြောတာခုနကဒါလေးက73တိန်းနဲ့နှစ်ခု73တိန်းတစ်ခုချင်းခွဲရအောင်မလားကိုနှစ်ခုဟုတ်ကဲ့တစ်ခုချင်းခွဲရအောင်လေခွဲရအောင်ရတယ်ဟုတ်တယ်နှစ်ခုလုံးယူလို့ရတယ်ဘယ်ရစဲစီမယ်နော်အာရင်ကလည်းကို130ပေးပြီးသားအကြောင်းပါကျွန်တော်ထိုးကြည့်ပေးမယ်နော်တိုင်းပေးမယ်ကိုနည်းနည်းလေးသူကဝါတယ်နော်ကိုချိတ်ကူမှာနော်လမ်းချိတ်ကူမှာနည်းနည်းတွေ့တာမီးထွေးတော့အောက်ကနည်းနည်းလေးပဲပေးရတယ်ပေါ့လေဒါမို့ဒီမှာဒီမှာကျွန်တော်ကောင်းကောင်းလေးနဲ့ထိုးမှရအောင်ဒီအိုင်းချိတော့မဲပြောင်းရတယ်ပဲနော်ကွနော်ပြေတော့ကွာဒီအပေါက်အားနေတာပေါ့သူကလေအဲဟိုတနေ့ကကျွန်တော်ဝယ်တဲ့ချိတ်လောက်တော့သူကအတားတန်းတော့အလောက်ကြီးထိတော့မမြင်တော့မမြင်လို့လည်းဒီစင်းနဲ့ရအောင်ပြေလားသူနဲ့မှာဝါဝါလေးပဲပေါက်တယ်နော်ကိုမီးရလေအဲပြေလားဒီမှာနော်ကွနော်ဒါလေးကနည်းနည်းလေးတေးမယ်ဒါလေးကနည်းနည်းကြီးမယ်အကြီးနဲ့အတေးကိုကျွန်တော်စင်တီမီတာမီလီမီတာလေးတိုင်းပေးမယ်ဗျာတိုင်းပြီးလို့ရှိရင်ကျွန်တော်ဈေးတစ်ချက်တွက်ပေးမယ်နော်20နှစ်တဒမ တစ်ရှိတယ်30တဒမခွန်ရှိတယ်ဒုတိယတော့မြည်ကြီးဗျာနော်ဒုတိယတော့ကြိုက်တယ်နော်ခွန်တဒမ5ရှိတယ်ဒါလေးကနည်းနည်းလေးမတိမတာလေးတေးသွားရယ်နော်ဒါလေးက19တဒမ3ညရှိတယ်6တဒမ1ရှိတယ်6တဒမခွန်ရှိတယ်ဗျာဟမ်ဟုတ်ကဲ့ဟိုတနေ့ခုနှစ်တန်းရကြတော့တေးရပေတေးရလေးကိုနော်ဒါကြောင့်အကြီးပါဒီတပွင့်ကိုလက်စွပ်နောက်တစ်ခုနှစ်ခွင်းရတယ်ဗျာလေရနေပဲပိုင်းပြီးမှတွေးလိုက်ရင်နှစ်ခွင်းရတယ်ဟိုတနေ့ကဒီတဝက်လောက်ပဲရှိရနော်ဒီတပွင့်ကိုတဝက်စာလောက်ပဲရှိရပါနော်ကြောက်သားတော့အောက်ကောင်လေးကပို့ပြီးတော့လှသွားတာပါနော်ဒါလေးလည်းလှတယ်ကိုမဲရှိနေရကြောက်စိအစစ်ပါအေဂျင်အစစ်နော်ပလက်ဂျင်အေဂျင်အစစ်ပါအာ
မခံပြီးရနော်စစ်ချက်လိုချင်ထုတ်ပေးမယ်ကျွန်တော်ရောင်းပေးတဲ့ဈေးကတော့ကျွန်တော်စစ်ချက်ကမပါထားဘူးဗျာနော်ကျွန်တော်တော့မြင်တဲ့အတိုင်းပဲအခုလို့ရှိမှတင်တားရဲဝယ်တားရဲရောင်းပြတဲ့အတွက်ကြောင့်လက်ကြီးစားပေးမယ်နှစ်ခုကူရောင်းမလားကူရခွဲရောင်းမလားဟာနှစ်ခုဟုတ်ကဲ့နှစ်ခုပူပူရောင်းပေးမယ်နော်ကြိုက်တဲ့ယူမဲ့ကိုယ်တွေကြိုက်တဲ့ယူမဲ14တိန်း5တောင်း14တိန်း5တောင်းနှစ်ခုပေါင်း14တိန်း5တောင်းမှာကြိုက်တဲ့မိတ်ဆွေညီကိုပေါ့နော်14.5 ပါကွယ်เนาะနှစ်ခုတကယ်လို့အကိုတို့ဟိုမနိုင်တော့မှပြီးတစ်ခုချင်းခွဲရောက်ပေးမယ်နှစ်ခုပို့ရောက်ပေးမယ်ကွယ်เนาะ14.5000ပါချိတ်ပါကွယ်ချိတ်တိချားတယ်เนาะနှစ်ခုယူရဝီဝီရန်တက်တယ်เนาะကိုဝီဝီရတယ်ဗျကိုမျက်နှာနောက်ကျသွားတယ်ကွယ်เนาะကိုမျက်နှာနောက်ကျတယ်ကိုဝီဝီကဟုတ်ကဲ့ပါပေးမက်ဆန်ဂျာမှာဟိုင်းပေးပါเนาะကျွန်တော်ကိုဟိုင်းပေးပါအောင်เนาะကွယ်เนาะကိုမျက်နှာဒုတိယကွာနည်းနည်းကြောက်တာလေးရောလို့ဆံကလာတက်တာပေါ့နော်ပြေးပါပြေးပါစိုက်တဲ့မိတ်ဆွေညီကိုရတဲ့ကိုဒါကျွန်တော်တို့ကလုံးလုံးမောင်းမောင်းဆော့ဆော့လေးဆွေးသေးဒီပုံစံဒီဇိုင်းလေးပြန်လုပ်လို့ရရနော်အပေါ်ကအပွင့်တပွင့်တပွင့်ကိုကျွန်တော်တို့ကအဲတိန်၅တိန်ပတ်ချလေးဝယ်ရမယ်ဒီရည်သွေးနဲ့လေးပေါ့နော်ဒီမထိုးပဲလာရပေါ့နော်တွေ့ရလားမသိလားအပေါ်ကအရင်အရန်လာပါလေနော်ဈေးကအရန်မကောင်းလို့ဒီဈေးနဲ့ရနေတာပါရပါလားနော်30တက်တမခွန်30တက်တမရှောက်အာမောင်းမောင်းဆော့ဆော့ရှိရနော်အလုံးညီတော့လေးပေါ့နော်ခွန်တရမ6ခြိုက်တဲ့ယူမဲ့ကိုဒီဒါ25ရထားတယ်ခြိုက်တဲ့ယူမဲ6 6ချက်ပါထုတ်မယ်နော်6ချက်ကကျွန်တော်3000လောက်ကြာမှာဗျာနော်3000လောက်ကြာမှာဆိုတော့အဲကျွန်တော်တို့ဟာယူလိုက်မယ်နော်25ရထားတယ်ဆိုတော့20နဲ့ခွန်ပါဗျာ29မှာ6ချက်က3000မှာထည့်ထွက်ထားရနော်29တိန်းမှာ29တိန်းပထမဦးဆုံးလူပေးမယ်29တိန်းမှာ29တိန်းမှာကိုငွေထုံးရရနော်ကိုငွေထုံးကိုငွေထုံးဟိုကိုငွေထုံးရပါတယ်ဟုတ်လား6ချွန်လာတယ်ကိုမိုက်ဘာစလောင်းနောက်ကြပါလေစိတ်ချတော့ကိုကျွန်တော်တို့ကကျွန်တော်မျက်စိနဲ့ပညာနဲ့သုံးတတ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကဟောဖြစ်တယ်ပေါ့နော်အဲစစ်ချက်ကကိုကျွန်တော်တို့ကအခိုင်မာထုတ်တယ်ထုတ်ပြီးမှပဲကျွန်တော်တို့က10ပိုင်း10ပိုင်းနေ1000ပိုင်းနေဆိုတော့လွတ်လောက်ပါနော်အဲကျွန်တော်ကွဲစားလက်တခါပြောပြတာကျွန်တော်တို့ကလိုအပ်လို့ရှိရင်ကျွန်တော်တို့ကကြောက်ပြန်ပြီးတော့ဖမ်းတယ်ပေးပြန်ပေးရပါပြန်ပေးပြီးမှ6ခါပြန်တောင်းတာပါနော်အဲ့ဒီတဘောလေးတော့သွားတယ်ကိုငွေထုံးရတယ်နော်ဟုတ်ကဲ့ရုပ်ပြဖို့ပါတယ်နော်ကိုကျော်လေးလာပါတယ်ဘော်ဒီလုံးဝဘော်ဒီလုံးဝမိုက်တယ်ဘော်ဒီဆိုတော့အောက်ကအပောက်ပါတယ်တော့ကွနော်တခြားအရေးစံတော့အောက်ကအပိတ်နဲ့လာတယ်ကြာနောက်တို့ရဒီပြန်ရပါနော်ဒီမှာပေးလေးတိုင်းပဲလှိုင်းတော့ကွဒီမှာကြီးတော်လေးလာတယ်ဒီမှာလုံးဝမီးထောက်ပြီးဆိုမှမျက်လုံးအောင်ပြန်ဆူးရတော့ကွနော်အသာတန်းဘော်ဒီဒါစ်အဆင့်တီရှိရနော်ဒီထဲမှာအဖြူကကျွန်တော်တို့ဘဇွန်ရှိရလိုမျိုးမှာအဖြူချောင်းလေးပဲမီးတခြားထောက်မှမြင်ရတယ်ကွတွေ့ရဒီနားမှာထိုင်းလဲပို့ရတော့ကွထိုင်းပို့ရတကမာလုံးပို့တယ်ဗျာအရှောထရရတော့လေပို့ရောပါတီလဲပို့ပါရနော်နည်းနည်းလေးပဲပါမယ်နော်ကွဒါမဲ့မီးထုံးမှမြင်တာမီးထုံးတော့မှမျက်လုံးပြန်ဆူးတယ်ဗျမနေ့ကြည့်မှကျွန်တော်တို့ကကြတော့ကြောက်ကိုဒီမှန်ကန်မှုနဲ့ရောင်းတဲ့အတွက်ကြောင့်ဟိုပါရင်ပါတဲ့အတိုင်းရောင်းပြီးတာဖြစ်တဲ့အတွက်ကြောင့်ကိုတို့ဟိုအားတာချင်းအားနေချင်းအကုန်ပြောမယ်ဒီကြောက်ကပေါ်ရင်းစင့်တီရောက်တယ်အဖြူသားပါနော်ကိုရေထဲမှာထည့်ရင်ရောနေလိုက်ရောတဲ့ရေနဲ့ရောတဲ့ဟိုအစင့်တီရောက်ပါတယ်နော်ကိုနော်ခဲချိုက်တဲ့ယူမဲ့ကိုဒီချိုက်တယ်ယူမဲ့လိုက်ထဲကလိုက်ထဲစင်းတော့ကိုကျွန်တော်ပြောထားရယ်နော်လိုက်ထဲမှာတော့ကျွန်တော်တို့ကအချောတဲ့ဆိုရင် 5% out ဒီ 5% အလုံးစုံ 10% တမကိုဘူးကြအဲ့ဒီလိုပဲရောင်းသွားမယ်နော်ခြိုက်တယ်ယူမယ်ကျွန်တော်မိတ်ဆွေညီကိုအားလုံးခြိုက်တယ်ယူမယ်52ပါဗျပထမဦးဆုံးလူပဲပြပါနော်အားဝင်းစင်း50ရှိတယ်ကျွန်တော်လက်ကိ2သိန်းပဲယူပါတယ်နော်ခြိုက်မှယူကြပါဟိုဒီစည်းတန်းကကျွန်တော်တို့အပြင်မှာဆိုရင်တော့ဒီ50ရင်းမှာ2သိန်းဆိုတဲ့ဟာကပွဲကတော့ကျွန်တော်တို့2သိန်းမကပါဗျပွဲစားတော့2သိန်းမကတဲ့အမြန်ဝါပေါ့ဟိုဝင်ဝင်ရပါတယ်နော်ကျွန်တော်တို့ကတော့လက်ကိနဲ့မြန်မာနိုင်ငံလူမြန်မာနိုင်ငံသားအားလုံးရှိကိုတန်ဖိုးရှိရှိပင်ရင်းရပါနော်ကျွန်တော်မန္တလေးမြို့မှာအောင်မြင်ချောင်းပြည်နာဝဲကနေတိုက်ရိုက်ရောင်းပေးတဲ့ဖြစ်တဲ့ကြောင့်ပင်ရင်းပေါ့ဈေးနဲ့ရစီခြင်းနဲ့စိတ်နဲ့ကြောင့်ကျွန်တော်တို့ဟိုပပပေါ့နော်ပပနဲ့ကျွန်တော်တို့အမျက်ယူပြီးမှရောင်းပေးပါတယ်နော်ထိုင်းပို့ပါတယ်နော်ဟိုထိုင်းလည်းပို့တယ်ကြာကျွန်တော်တို့အာရှ၈တောင်အာရှလည်းပို့တယ်ဥရောပတိပို့ပါတယ်ကိုနော်ဟုတ်ကဲ့ပါတိုင်းပေးထားရတော့ကိုနော်အပွင့်ပယ်လေးတိုင်းပေးမယ်နော်ကိုနော်30တရမခွန်ကိုတရမပေါ့အမဆတော့ရှိရနော်ကိုနှစ်တရမငါဘော်ဒီနော်ကိုနော်
ဒီမှာပြန်ရောင်းပြီးတော့လှူစားမယ်ဆိုတော့ကျွန်တော်တို့က10ကြီး10ကြီးရာကြောင့်ဖြစ်တယ်ပေါ့နော်တရားအောက်ကက်ကက်ထီအောင်ကျွန်တော်ပြန်ရောင်းစားလို့ရတယ်နော်ခြိုက်တဲ့မိတ်ဆွေရှိမယ်ဆိုရင်ဝင်ယူပါဘော်လီတွေကလည်းကိုချက်တည်းရဲ့အရန်မင်္ဂလာချက်တည်းရဲ့ပေါင်းနဲ့ပြည့်စုံတဲ့ချက်ကလေးပါနော်အခုတော့တော့ခြိုက်မှဝင်ယူပါခြိုက်တဲ့ချက်လေးတွေဝင်ယူပါနော်ကျွန်တော်တို့ကတော့ကျွန်တော်တို့ပြန်ပြီးတော့လှုပ်ရှက်ကြံမဲ့မျက်နိုင်တဲ့ချက်မျိုးအားလုံးကျွန်တော်တို့ကဝယ်ပါဖြစ်ပါတယ်နော်ဒါလေးရထားရနော်ဗျာခလေးရထားတယ်ဒါဘယ်လိုဖွင့်တော့နေ့လေ6 10 12 14 16ဘယ်လောက်ကြာလဲ7 ဒါဒီတပွဲမှာ7 8000တောင်ပဲကြာတယ်ဗျာနော်ဒီမှာကျွန်တော်အမောက်ထဲမှာဗျာဒါလည်းအချက်ရှိမဲ့အကွေရှိရင်ယူလို့ရတယ်ကျွန်တော်တရှိတော့ယူတဲ့တူမရှိသေးဘူးနော်လာယူတဲ့တူမရှိသေးဘူးနော်ဘုလို့ကြိုက်ရင်တော့ရောင်းပေးမယ်ဟိုကြိုက်ဖို့ပဲကြိုက်ဖို့လိုတာပေါ့ဟိုမကြိုက်ရင်တော့ကိစ္စမရှိဘူးဒါလည်းကျွန်တော်တို့ကြိုက်ပါလေဒီဈေးတန်းနဲ့ရတာ7 8000တောင်ဒီတပွဲကျွန်တော် 7 8000တောင်လေကြာစီတာကောင်းတယ်နံပါတ်လေးလက်စွပ်တည်ပြီးရေပေါ့အမွေလဲပယ်ကြီးတယ်ပေါ့နော်ဒါလေးကြိုက်တယ်ဆိုတော့လက်ကြီးယူပြီးရောင်းပေးပါပေါ့ပုံမှန်တိုင်းပါပဲနော်ဒါရာကျောက်ဆိုရင်ကျွန်တော်ချက်ဘက်ကပဲရောင်းပေးတာဒါလေးကဟိုကွာကိုယ်တို့ချွတ်ညာပေးရဘူးကြာစီတာမိုက်လို့ဈေးရည်ဈေးရည်ဒီမထိုးဘဲနဲ့ဟိုပြည်နေတဲ့အရေးပါနော်ဒါလေးကကျွန်တော်က7,800ပဲတခွေးတခွေးကို7,800လောက်ပဲကြာတယ်ပေါ့နော်အဲချက်ပွင့်ကို180တင်း180လေးရတယ်ခလုတ်ကြိုင်တော့ရောက်ပြီပဲဒီတကယ်တော့ယူတမရှိတော့ကျွန်တော်တို့ကရွှေတယ်လေအချောတဲ့ drag ကိုထည့်တော့ပါလားအပြင်မှာဝင်တော့တကွင်းချင်းဝင်တော့ဒီရေရဒီရေတွေကဒီရေကဒီစင်းနဲ့မရပါဘူးသူ10ကျော်နဲ့မရဘူးလားခုနတွေ့လိုက်တာကိုကျွန်တော်နှစ်ပွင့်ကိုလေနံပါတ်လေးတစ်စုံ15တိတ်ပေးရဝါရေရွတ်ရွတ်လေးဒီပဲလောက်ပဲရှိရမရအောင်နော်15တိတ်နှစ်ပွင့်ကို15တိတ်ပေးရတော့ကွာတယ်လို့ပြောချက်အစီမကံအောင်မတော့ပေးရတော့ဟိုတကလက်ချက်ကျော်ဆိုင်ဒီမှာဒါအတိုင်းပေါ့ကျွန်တော်တို့ကိုဒနာမရှိဒေတာမရှိဒါတိတ်ဆုံးအပွင့်တော့ပေးရမသိမရေးပါဗျာနော်နှစ်တဒမကိုရှိပါတယ်နှစ်တဒမကိုနှစ်တဒမကိုတော့ဒါမသိမရေးပဲဗျာတကလက်အချာလေတကလက်ချေချိုဆိုင်နေပါနော်ဆိုင်ရလို့ရှိရင်တော့လက်ကြီးပဲယူပြီးရောင်းပေးမယ်မရှိလဲကိစ္စမရှိဘူးဗျာအဲ့ဒါဒီမှာကိုအမောင်လေးမောင်လာရပါတော့သူကြီးကအော်တော့ကြောက်စင်းဆိုမှကြောက်စင်းပဲအပြီးရောက်အောက်မှာမဟုတ်ပဲလည်းဟုတ်လားနော်နောက်တချို့ဒီလိုမျိုးတရားအောင်မရဘူးပြောက်ဘူးနော်တိတ်နေအောင်ကျွန်တော်လည်းဝင်မရအောင်ဒါလည်းယူသွားပါပြီတဲ့ကွနော်လောကန်တရားယူသွားတဲ့လောကန်လည်းလက်ထက်ရောက်ရင်ကြည့်ပါမတန်ဥထင်ချက်တယ်လို့ပြောကွနော်အတိလို့ပြောအာမခံတယ်မတန်ဥထင်ကိုတို့ချက်တယ်လို့နှမ်းပြောတတိယကြောက်ရရရှင်ချက်တယ်လို့ပြောခွင့်ရှိပါတယ်နော်အတိလို့မျိုးအာမခံချက်မှာထည့်ပြီးတော့ရောင်းပေးမယ်နော်တွေ့အရေးတွေ့ပါတွေ့ရတပွင့်ရင်းတပွင့်ရင်းကဲဒါလေးကယူသွားပါပြီလေနော်ကျေးဇူးပါဒါလေးဘယ်လောက်လဲဗျညီနီးပြော30လောက်ပါလား10ယောက်ကြိုက်တယ်10ယောက်ကောင်းကောင်းကြိုက်တယ်ညီလေးပါလို့လေကိုကြီးကတစ်ယောက်ကြိုက်တဲ့ချစ်ကိုကြီးနော်ကာလာဆန်းလေးဘော်ဒီကာလာဆန်းတက်ဆက်ရေပွင့်လေးလည်းလာရွယ်နော်တက်ဆက်ရကောင်းကောင်းပေးစေရှိလားပေးသေးမရှိဘူးကိုကြီးကဖွင့်လန်းဖွင့်မခိုင်းဘူးလို့ဖြစ်တာတော့6တိတ်ဟာတော့ဘာပဲ5တိတ်စီကဲဒါလေးဒီနေ့ရတဲ့ဟာလေးနော်7သိန်းတန်လေးပေကြီးတယ်ဗျ3ရက်နေ့2လပိုင်း2လပိုင်း7သိန်းနဲ့ရရယ်နော်ပဲကြီးကြီးလေးနဲ့ကာလာဆန်းတော့ကိုကာလာဆန်းဝတ်ရှင်နဲ့ဆွဲတီးလက်တက်လို့ရပါတယ်နော်ခြိုက်တဲ့ယူမဲ့ကိုတွေခြိုက်တဲ့ယူမဲ့ဒီမှာအနာမဟုတ်ဘူးတော့အမြင်ကျော်လေးပါကာလာဆန်းပါကာလာဆန်းโอเคအဲ78တဒမ6ရှိမယ်73တဒမ9ရှိမယ်9တဒမ3ရှိပါတယ်ခြိုက်တဲ့ယူမဲ့7သိန်း3တော့လေးဆုံး7သိန်း3တော့ဒီကာလာဆန်းပါနော်ပေးရကြီးပဲဗျပေးမိုက်တယ်နော်မမဆော့ဆော့တယ်ချစ်တဲ့အင်းတော့မှာမြေဆန်လေးပါနော်ကြောက်ကလှတယ်ကိုချစ်တဲ့တော့ချစ်တဲ့တော့တော့ဦးစိုးနိုင်ရရဲ့နော်ဦးစိုးနိုင်ပေးမမဆော့ဆော့ကြည့်လို့ဗျာနော်အလမထက်ကိုကြီးရဲ့နော်ဦးစိုးနိုင်မဆက်လောက်ဘူးတော့ဒီမှာရဦးစိုးနိုင်ရရပါတယ်ဗျဒါပြောရလဲအလေးအပြုရလဲဟလာလဲ
ตีนตัวงาเลยตีนตัวงาเลยนักเว้ยว่ะล่ะโอเคโอเคเอาเช่นเอาเช่นเลยไปดูเลยตะเว้ยนักเว้ยตีนไม่ใจด่ะตะเว้ยนักเว้ยตีนไม่ใจด่ะเพราะว่านักเว้ยตีนตัวงาเลยขวาจะเนาะบลูเบียมาแล้วได้ยาวมาพี่ต้องเนี่ยงาเลยเราไปได้ไหมล่ะดีแล้วล่ะเย็นเนี่ยงาตีนเราเช็ดตีนเราเวลาดีการอะไรอะเว้ยอะกูอะตู้ไปเช็ดตู้ได้เนี่ยว่ะแล้วไปรับใช่ไหมล่ะไปรับใช่ไหมล่ะ อ่านอะไรเปียขอเสียยามยาโดเลยเฉยกว่าล่ะเปียแม่เสียดอกเปียแม่หลู่ดอกคัดตุ๊ดๆเปียดว่ะเนาะยามอะไรเปียมาล่ะชิดเด้อะล่ะมาเปียมาล่ะอะล่ะซี้มาเลยอะล่ะซี้มาเลย ยังเนี่ยล่ะยังเนี่ยที่เดี๋ยวล่าเลยจะลองหาได้ชุดได้นักเว้ยไว้ท่าล่ะโก้ได้แล้วมาพี่มาเลยไปเลยพี่โอ้โหไปแล้วเราซื้อจริงแล้วพี่ว่าไอ้น้องมันไปหรอเสียได้เสียได้เดี๋ยวน้องเจอ ป่าวดีเลยพี่สิวดีสิเนี่ยไปแล้วมาไม่เอาสิเสียชาเสียกว่ากองเองครับเนี่ยเสียกว่ากองเองง่ายอ่ะในโซยาวซาลุยันเปล่าอ๋อก็ไปเชียร์ยิงง่ายอ่ะกูไม่เอาด้วยดีดีเสียกว่าต้องมาง่ายเอาไม่เอาด้วยนะแล้วจะโน้เสียกว่ากองเองได้ง่ายอ่ะปุ๊บปุ๊บมายาวซาลุยันเสียกว่ากองก็คือนี่นี่กูปีนี่นี่เลยเสียกว่าโน้เหรอวะเสียกว่ากองก็ละโอ้สามแต่งเก่าเราพี่ว่าบุญนะแล้วจะโน้รู้ไม่พูดเสียงอะไรล่ะ เจ้าเบี้ยมาเจ้าเบี้ยมาเจ้าโน้ตเลยเนี่ยกว่าดีเย็นนะเฮ้ยเจ้าเนี่ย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 เฮ้ยเจ้าเนี่
干嘛呢？
350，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 350